Hello မင်္ဂလာပါ Test Myanmar YouTube channel ကနေပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့ Excel PPA course က Module 1 Lesson 4ဖြစ်တဲ့ How to record a micro in Excel ဆိုတဲ့သင်ခန်းစာလေးကိုလေ့လာမှာဖြစ်ပါတယ် Excel မှာ micro တစ်ခုဘယ်လိုဖန်တီးမလဲဆိုတာကိုလူကြီးမင်းတို့အနေနဲ့ step by step ကျွန်တော်နဲ့အတူတူလေ့လာသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာ course ရဲ့အကြောင်းလေးကိုနည်းငယ်ပြောပြချင်ပါတယ်ကျွန်တော်တို့ရဲ့ course ကိုဘယ်လိုဖန်တီးသားတယ်လဲဆိုရင်အချိန်လေးမပေးနိုင်ဘူး Excel PPA ကိုလည်းတက်မြောက်ချင်တယ်ဆိုတဲ့လူတွေအတွက်ကျွန်တော်အဓိကထားအသားပေးပြီးတော့ဒီ course လေးကိုကျွန်တော်စီစဉ်လိုက်တာဖြစ်ပါတယ်။ဘာလို့လဲဆိုရင်ကျွန်တော်တို့ရဲ့ course ကဗီဒီယိုတစ်ခုမှဆိုလို့ရှိရင်အလွန်ဆုံးကြာတဲ့ဗီဒီယိုမှာ7 minutes ပဲရှိတာဖြစ်တဲ့အတွက်ကြောင့်လူကြီးမျိုးတို့အနေနဲ့9 minutes ကျွန်တော်နဲ့အတူတူလေ့လာလိုက်တာနဲ့ကျွန်တော်တို့ရဲ့ course အစားအဆုံးပြီးဆုံးတဲ့အခါမှာဆိုလို့ရှိရင်လူကြီးမျိုးအနေနဲ့ Excel PPA ဆိုတာကိုကျွမ်းကျွမ်းကျင်ကျင်ပတ်မိုင်နိုင်သုံးစွဲနိုင်သွားမှာဖြစ်ပါတယ်။ Okay Excel မှာ micro တစ်ခုစတင်ဖန်တီးကြည့်အောင်Excel ကိုသွားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီမှာ data လေးတွေရိုက်ထားတာရှိပါတယ်။ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ micro file မဲ့ data လေးတွေဖြစ်ပါတယ်။ Okay ကျွန်တော်တို့ဒီမှာဆိုလို့ရှိရင် home button ကနေပြီးတော့မှ micro file မှာဖြစ်တဲ့အတွက်ကြောင့် developer တွေကိုသွားလိုက်ပါ။ developer တွေကိုသွားပြီးသွားပြီဆိုရင်ဒီမှာ record micro ဆိုတာရှိပါတယ်။ဒါလေးကိုမနှိပ်ခင်မှာကျွန်တော်တို့အနေနဲ့ကို micro file ရဲ့ data လေးတွေကို select ပေးဖို့လိုအပ်ပါတယ်။ကျွန်တော်ကဒီ tutorial မှာဘာလို့ micro file မှာလဲဆိုလို့ရှိရင်ဒီစလုံးလေးတွေကို center alignment ချိန်တဲ့ micro ကိုကျွန်တော်ဖတ်မှာဖြစ်ပါတယ်။ဘာလို့လဲဆိုလို့ရှိရင်ကျွန်တော်နောက် workbook တွေမှာ center alignment ချိန်နေတဲ့အခါမှာ shortcut သုံးပြီးတော့ကြတော့လွယ်လွယ်ကူကူမြန်မြန်ဆန်ဆန်နဲ့ဖန်တီးနိုင်အောင်လို့ micro ဖန်ထားမှာဖြစ်ပါတယ်။လူကြီးမင်းတို့အနေနဲ့လည်းကိုလုံးလေးလုံးထားရှိတဲ့အလုပ်တွေအများဆုံးလုပ်ရမယ့်အလုပ်တွေကို micro ဖန်ထားခြင်းအပြင်လူကြီးမင်းတို့ရဲ့အချိန်ကိုသက်သာစွာမှန်မှန်ကန်ကန်မြန်မြန်ဆန်ဆန်နဲ့လူကြီးမင်းတို့လုပ်ဆောင်လို့တဲ့အလုပ်တွေကိုလုပ်ဆောင်နိုင်မှာဖြစ်ပါတယ်။ Okay ကျွန်တော်တို့ micro ဖန်လိုက်ရအောင်microphone မရတဲ့ဆိုလို့ရှိရင်လူကြီးမင်းတို့ microphone လိုတဲ့ data တွေကို select ပေးလိုက်ပါ select ပေးပြီးသွားပြီဆိုရင် record micro ဆိုတာလေးကို click ချက်နေလိုက်ပါနှိပ်ပြီးသွားပြီဆိုလို့ရှိရင်တော့ဒီမှာ micro name ဆိုတာရှိပါတယ်ဒါကတော့ဒီမှာပေါ်နေတာဆိုလို့ရှိရင်ကျွန်တော်တို့ပထမဆုံးဖမ်းမဲ့ micro ဖြစ်တဲ့အတွက်ကြောင့် micro 1ဆိုပြီးပေါ်နေပါတယ်ဒါကိုကျွန်တော်ပြောင်းလိုက်ပါမယ်ဘယ်လိုပြောင်းလဲဆိုလို့ရှိရင်ကျွန်တော်တို့က center alignment ချိန်နေတာဖြစ်တဲ့အတွက် center micro ဆိုပြီးတော့ပြောင်းလိုက်ပါမယ်ဒါကတော့လူကြီးမင်းတို့စိတ်ကြိုက်ကျန်းနေတဲ့ရာနာမည်ကိုပေးလို့ရပါတယ်ဒီမှာကျွန်တော်တို့ shortcut key ထားလို့ရပါတယ် shortcut key ကျွန်တော်ထားခဲ့ပါမယ် center alignment ချိန်နေတာဖြစ်တဲ့အတွက်ကြောင့် shortcut key ကိုကျွန်တော်တို့ထားကိုထားအောင်ဖြစ်ပါတယ်ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ shortcut လေးတစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ micro အလုပ်လုပ်သွားပြီးတော့ကြတော့မှအလုပ်တွေမြန်မြန်ဆန်ဆန်နဲ့ပြီးဆုံးနိုင်တာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်ကျွန်တော်တို့ test time မှာ channel ဖြစ်တဲ့အတွက်ကြောင့် control TG ကိုကျွန်တော်တို့shortcut အနေနဲ့ထားပါမယ် control shift D ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ center micro ကအလုပ်လုပ်မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် store micro in ဆိုတာရှိပါတယ်ဒါဘယ်နေရာမှာသိမ်းဆည်းမှာလဲဆိုတာဖြစ်ပါတယ်ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင် option 3ခုရှိပါတယ်ဒီမှာ this box ဒီစာအုပ်အတွက်ပဲကျွန်တော်တို့ကဒီ micro ကိုထားမှာလားနောက်တစ်ခုကတော့ new workbook တခြား workbook မှာဒီ micro ကိုထားမှာလားကျွန်တော်ကတော့ဒီမှာ personal micro workbook ဆိုတာကိုထားပါမယ်ဘာလို့လဲဆိုလို့ရှိရင် personal micro workbook မှာထားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့လိုအပ်တဲ့အချိန်မှာလိုအပ်သလိုဒီ micro ကိုဆက်ယူပြီးတော့အသုံးပြနိုင်တာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဒီနှစ်ခုမှာဆိုလို့ရှိရင်တော့ကိုသတ်မှတ်ထားတဲ့ workbook တစ်ခုထဲမှာဒီ micro ကလုံးလုံးမှာဖြစ်ပါတယ်ကျွန်တော်ကတော့ micro ကိုအမြဲတမ်းလုံးလုံးစေချင်တာဖြစ်တဲ့အတွက်ကြောင့် personal micro workbook ထဲကိုကျွန်တော်သိမ်းပါမယ်ပြီးတော့ဆိုလို့ရှိရင်အောက်မှာ description ဆိုတာရှိပါတယ် description ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအစမှာတော့ကျွန်တော်တို့ micro တွေများများဆဆမရှိတာဖြစ်တဲ့အတွက်ကြောင့်မှတ်မိနိုင်ပါတယ်နောက်ပိုင်း micro data များလာတဲ့အခါမှာဆိုလို့ရှိရင်လူကြီးမင်းတို့အနေနဲ့ဒီ micro ကဘာကိုလုပ်လို့တာလဲဆိုတော့မမှတ်မိနိုင်တာဖြစ်တဲ့အတွက်ကြောင့် description လေးတွေရေးထားဖို့လိုအပ်ပါတယ်ကျွန်တော်ကတော့ center ထားမှာဖြစ်တဲ့အတွက်ကြောင့် center ထားရန်ဆိုပြီးမှတ်လိုက်ပါတယ်ပြီးသွားပြီဆိုရင် okay ကိုပြီးလိုက်ပါမယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ stop recording ဆိုတာရှိပါတယ်ဒီကအစ record micro ဆိုတဲ့နေရာနဲ့ stop recording ဆိုတဲ့နေရာကိုပြောင်းသွားပါတယ်ဒီမှာသူက record စပြီးလုပ်နေပါပြီကျွန်တော်တို့ဒီမှာလောက်ဆောင်ခြင်းတဲ့ချက်တွေလောက်ဆောင်လို့ရပါတယ် center alignment ပေးလိုက်ပါမယ်ပေးပြီးသွားပြီဆိုရင် developer တွေကိုပြန်သွားပါမယ်ဘာလို့ပြန်သွားရလဲဆိုလို့ရှိရင်ကျွန်တော်တို့က center alignment တစ်ခုတွေပေးချင်တာဖြစ်တဲ့အတွက်ကြောင့်ပြန်သွားတာပါ center alignment ပေးပြီးသွားပြီဖြစ်တဲ့အတွက်ကြောင့် stop recording ဆိုတာကိုနှိပ်ပါမယ် Okay ဒီမှာ record micro ဆိုပြီးပြန်ပေါ်နေပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ center micro တစ်ခုကိုဖမ်းပြီးသွားပြီဖြစ်ပါတယ် micro ဖမ်းပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ micro က programming code အနေနဲ့ဘယ်လိုလုပ်တာလဲဆိုတော့ကျွန်တော်တို့တစ်ချက်ကြည့်ကြည့်ရအောင်
view ကုတ်ထဲကိုသွားပါမယ် view ကုတ်ထဲကိုသွားပြီးသွားရေးဆိုလို့ရှိရင်ကျွန်တော်တို့က personal webbook ထဲမှာတင်ဆက်တာဖြစ်တဲ့အကြောင်း personal webbook ကိုတစ်ချက် click နှိပ်ပါမယ် click နှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ module ဆိုတာရှိပါတယ် module ကို click တစ်ချက်နှိပ်ပါမယ်နှိပ်ပြီးသွားပြီဆိုရင် module 1 ကိုနှိပ်ပါမယ် module 1 ကိုနှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာကုတ်လေးတွေမြင်တွေ့ရပါတယ်ဒီမှာသူက set routine function နဲ့သုံးထားတာဖြစ်ပါတယ်ဒီမှာ set နဲ့ unset ကျွန်တော်တို့ကအဆုံးတော့ပေးခဲ့တဲ့ standard micro ဒါကကျွန်တော်ပေးခဲ့တဲ့နာမည်ဖြစ်ပါတယ်အောက်ကိုဆက်ကြည့်မယ်ဆိုလို့ရှိရင်လည်းဒီမှာတွေ့ရပါတယ်ဒါတွေကိုတော့မလေ့လာသေးပါဘူးကျွန်တော်တို့ keyboard shortcut သုံးထားတယ် keyboard shortcut ဒီမှာ column လေးနဲ့ control shift d နောက်ကျွန်တော်တို့ဒီမှာ width selection ပထမဆုံး selection ပေးလိုက်တယ် horizontal alignment x center နောက်တစ်ခုက vertical alignment x bottom ဒါကကျွန်တော်တို့ center alignment ယူထားတဲ့အခါမှာလိုအပ်တဲ့ကုတ်တွေပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီသင်ခန်းစာမှာတော့ Excel မှာ micro code တစ်ခုဘယ်လို record လုပ်ရလဲဆိုတာကိုလူချင်းမင်းတို့အနေနဲ့လေ့လာခဲ့ကြရတာဖြစ်ပါတယ်နောက်ဗီဒီယိုမှာတော့လူချင်းမင်းတို့အနေနဲ့အခုဖန်တီးထားတဲ့ကုတ်ကိုဘယ်လို run လဲဆိုတာကိုလူချင်းမင်းတို့အနေနဲ့ဆက်လက်ပြီးတော့လေ့လာရမှာဖြစ်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လူချင်းမင်းတို့အနေနဲ့ကြည့်ရှုရင်းနဲ့တခုခုအကျိုးကျေးဇူးရှိရဆိုလို့ရှိရင်လည်းကျွန်တော်ရဲ့ channel ကို subscribe ပြုလုပ်ပေးခဲ့လို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်